ရှန်ကုန်းတိုင်းရဲ့အတွင်းကိုဗစ်လူနာထောင်ချီထားရှိကုသနိုင်ရန်ကြိုတင်ပြင်ဆင်ထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရှန်ကုန်းတိုင်းတွင်ရှိဆေးရုံတွေမှာကိုဗစ်လူနာတွေအတွက်အိုက်ဆိုလေးရှင်းဝတ်နဲ့ဂရင်းတွေပြင်ဆင်ထားပြီးလူနာဦးရေ1900ကျော်တင်ပြင်ဆင်ထားတယ်လို့ရှန်ကုန်းတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမင်းကပြော
တာကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာထွန်းမင်းကအခုလိုပြောပြပါဗျာ။ကိုဗစ်ကတော့ isolation ဒီနေရာ isolation ဝါနဲ့ဒီနေရာဒီဆောက်လာရတာတော့ပြင်သားရတယ်။ဒီမှာတော့ပြင်ရှိတော့နေရာဝင်ရအောင်ရှိ။အပြေပုဂ္ဂိကဆင်းရဲနေတာလည်းရှိတယ်။နောက်ချိန်နဲ့ဆင်းတာကတော့ဂျူးမာရောအကုန်စိတ်ကြမ်းနေတဲ့ဂျူးမာအဲ့မှာဒီ300ရောက်တာပြင်တာအဲ့မှာလည်းသူကသမားရောရောမချင်တာပဲရှိတယ်။ဒီမှာသိရမယ့်များတော့ဟောမန်ကလေးချင်းတွေနေနေတာဟောမန်ကလေးချင်းများတချို့ကအိမ်မှာသူရဲ့စိတ်ကမ်းတမကျနေတယ်အိမ်မှာပဲရောဂါလက္ခဏာတွေမပြေနိုင်ဘူးစိတ်ကမ်းတမကျအိမ်မှာပဲထားတယ်ခေါ်ရင်းကတော့ဘုနာပြောတယ်ဒါနည်းရေမဟုတ်ဘူးဆရာတို့ဒီလူနာတင်ဘောကတော့ဆရာတို့ကလူနာတော့မာရတာပေါ့ရှိတယ်ရှိရုံနဲ့မတော့ဖြီးမစင်တာမှာလည်း300တာပေါ့ရှိတယ်ဒါလေလည်းထက်ချက်လို့ရတာပေါ့အဲဒီဘုမစင်တာတချို့ကတော့ဒီနေ့ထားလို့ရအောင်ချဲ့ရပါတယ်။ဒီကမလို့ဘူး။လေနာမသိဘူးရှင်။ရှောင်းတိုင်းမှာတွေ့ရတဲ့ကိုဗစ်လူနာတွေအများစုကကိုဗစ်ကာကွယ်ဆေးထိုးထားသူတွေများတဲ့အတွက်ရောဂါမပြင်းထန်ပဲနေအိမ်တွေမှာပဲ home isolation ထားရှိပြီးကုသနေရသူတွေများတယ်လို့သိရပါတယ်။လက်တလုံးမှာရန်ကုန်တိုင်းတွင်ကိုဗစ်ကူးစက်မှုတွေများနေတဲ့အတွက်ရန်ကုန်မြို့နယ်ပြည်သူတွေအနေနဲ့ကိုဗစ်စည်းကမ်းတွေလိုက်နာဖို့လိုအပ်ပြီးရန်ကုန်တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနအနေနဲ့ mask campaign တွေလုပ်တာအခမဲ့ကုသရေးတွေစောင့်ရပေးတာကိုဗစ်ကာကွယ်ဆေးတွေထိုးနှံပေးတာတွေကိုစောင့်ရပေးနေတယ်လို့သိရပါတယ်ခင်ဗျာ။